အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ဆရာကြီးဂျိုးအော်စတင်ရေးသားထားတဲ့ Two Words That Will Change Your Life Today ကအခန်းနဲ့စကားတွေကဖရာကတိတော်တွေကိုဖြစ်စေတယ်ဆိုတော့အခန်းလေးကိုဖတ်ပြသွားပြီးမှာပဲဖြစ်ပါတယ်အခန်းနဲ့စကားတွေကဖရာကတိတော်တွေကိုဖြစ်စေတယ်လက်ရှိသင်ရှိနေတဲ့နေရာမှာရောက်နေတာကသင်ကိုယ်သင်ပြောနေတဲ့စကားကြောင့်လည်းဖြစ်ပါတယ်စကားဆိုတာမျိုးစည်းလိုမျိုးပါပဲတခုခုကိုပြောလိုက်ရင်ထိုအရာကိုအသက်သွင်းလိုက်ခြင်းပါဒါကိုဆက်ပြောနေမယ်ဆိုရင်နောက်ဆုံးမှလက်တွေ့ဖြစ်လာနိုင်ပါတယ်တင်တီလို့ဖြစ်စီမတီလို့ဖြစ်စီတင့်အနာဂတ်ကိုတင်ကကြိုတင်ဟောကိန်းထုတ်နေပါတယ်ငါကောင်းကြီးခံစားရပြီငါတတ်မာပြီငါအိမ်မက်တွေပြည့်စုံတော့မယ်ငါအကျွေးကြည့်ပြီလို့ပြောဆိုခြင်းကအရန်ကောင်းပါတယ်ဒါကအကောင်းမြင်တဲ့ယုံမကအောင်မြင်မှုအဆင့်သစ်တစ်ခုကိုဟောကိန်းထုတ်နေခြင်းပါတင်စကားအတိုင်းတင်ဘဝကဥတီသွားနေပါတယ်ဒါပေမဲ့လူတော်တော်များများကဆန့်ကျင်ဘက်ကိုသာဟောကိန်းထုတ်နေကြပါတယ်ကောင်းနာရီငါစီမလာဘူးငါပြင်းပြီးမကြမ်းမာတော့ဘူးစီးပွားရေးမကောင်းဘူးငါအလုပ်ပြုတ်ရင်ပြုတ်မှာငါအမေးဖြားလာနေတာပဲဒါကရှုံနေမှုကိုဟောကိန်းထုတ်နေတယ်ဆိုတာသူတို့နားမလည်ကြဘူးကန့်ဆိုးမှုတာမန်ရွက်ကျဲရည်ကျူဘဝချိုးတက်မှုတွေကိုခေါ်နေတယ်လို့ပါပဲကျမ်းစာမှာရှာဤအသီးကိုစားရဤလို့ပြောထားပါတယ်။တင်စကားပြောခြင်းကမျိုးစီကိုစိုက်ပြောခြင်းပါ။တစ်ချိန်ချိန်မှာတော့အထူးအသီးကိုတင်စားရမှာပါ။ကျွန်တော်စင်ခေါ်ချင်တာကမှန်ကန်တဲ့မျိုးစီကိုစိုက်ဖို့ပါပဲ။ပန်းသီးစားခြင်းရင်ပန်းသီးစိတ်တွေကိုစိုက်ရမယ်။လိမ္မော်သီးစားခြင်းရင်ရှာဆောင်ပင်စိတ်၊မူပင်စိတ်သွားစိုက်လို့မရပါဘူး။တင်စိုက်တဲ့မျိုးစီအတိုင်းတင်ရိတ်သိမ်းရမှာပါ။တနည်းအားဖြင့်မကောင်းတာတွေပြောနေပြီးကောင်းမွန်တဲ့ဘဝကိုတင်မျော်လင့်နေလို့လည်းမရပါဘူး။ရှုံးနေမှုအကြောင်းပြောနေပြီးအောင်မြင်မှုကိုမျော်လင့်နေလို့မရပါဘူး။ကြွယ်ဝမှုကိုလိုချင်ရင်ချွတ်တဲ့မှုမလုံလောက်မှုနောက်ကျကျင်ရင်မှုတွေကိုပြောနေလို့မရပါဘူး။တင်ပါဇက်ကမဟုတ်တာတွေထွက်နေရင်တင်ဘဝလည်းမဟုတ်တာတွေပဲဖြစ်မှာပါ။တင်တွေ့မြင်နေရတာကိုမနစ်သက်ဘူးဆိုရင်အခြားမတူညီတဲ့မျိုးစိတ်ကိုစတင်စိုက်ပျိုးကြည့်ပါ။ဂျိုးငါတော့ပြန်ကျမ်းမာမှာမဟုတ်တော့ဘူး။ဒီယောဂါကငါတို့မျိုးဆက်3ဆက်အထိရှိနေခဲ့တာလို့ပြောမယ်အစားမှန်ကန်သောမျိုးစေ့ဖြစ်တဲ့ဖခင်ကငါ့ကိုပြန်ပြီးကျမ်းမာစေမယ်ဒီယောဂါပြောက်ကင်းရမယ်တနည်းတခြားငါနေကောင်းလာပြီလို့ပြောပါဒီလိုကောင်းမွန်တဲ့မျိုးစေ့ကိုတင်ဆက်ပြုံးမယ်ဆိုရင်နောက်ဆုံးမှာကျမ်းမာပြည့်စုံအောင်မြင်တဲ့အသီးကိုတင်စားရမှာပါငါကြီးရည်ကြီးမဟုတ်ဘူးငါအမြင့်ကိုမတက်လန်းနိုင်တော့ဘူးလို့ပြောမယ်အစားဖခင်ရဲ့ဂတိတော်တွေဖြစ်တဲ့ငါကချင်းယူသူမဟုတ်ချင်းငါပေးသူဖြစ်တယ်ပြုလျက်ရအောင်မြင်မယ်ငါမှာပြည့်ရှံလျက်လူရာထက်ပိုရှိမယ်လို့ပြောလိုက်ပါတိုးပွားမှုမျိုးစေ့ကြွယ်ဝမှုမျိုးစေ့တွေကိုစတင်စိုက်ပျိုးလိုက်ပါငါအိမ်မက်တွေမပြည့်စုံတော့ဘူးလို့မပြောပါနဲ့တော့အဲ့လိုပြောမယ်အစားငါမှာဖခင်ကောင်းမြတ်ခြင်းတွေရှိတယ်ကောင်းကြီးမင်္ဂလာတွေငါနောက်ကိုလိုက်နေတယ်မှန်ကန်တဲ့လူတွေငါ့ကိုရှာနေတယ်အခွင့်အရေးသစ်အဆင့်သစ်တွေကငါအနာဂတ်စီမှာလို့ပြောပါဒီလိုအမြဲပြောမယ်ဆိုရင်ကောင်းမွန်တဲ့အရာတွေတင်ရိတ်သိမ်းရမှာပါတင်ဘဝကိုကောင်းချီးပေးပါကျန်းစာမှာကျွန်တော်တို့ရှာကဘဝအပေါ်ကောင်းချီးပေးနိုင်တယ်ချိန်ဆနိုင်တယ်လို့ပြောထားပါတယ်လူအများစုကသူတို့အနာဂတ်ကိုချိန်ဆနေတယ်ဆိုတာမသိကြပါဘူးနေ့တိုင်းသင်ကကောင်းတာတွေဖြစ်မလာဘူးလို့ပြောရင်တင်ဘဝကိုချိန်ဆလိုက်တာပါဒီလိုအိမ်ကောင်းကောင်းငါမဝင်နိုင်ပါဘူးဒီမကောင်းတဲ့ဆွေးလက်မှုကငါမဖြတ်နိုင်ဘူးမှန်ကန်တဲ့ကျင်းပေါ်ကျင်းပတ်ငါတွေ့မှာမဟုတ်တော့ဘူးမဟုတ်ဘူးတင့်အနာကအပေါ်ချိန်ဆနေတာတွေရက်လိုက်ပါတော့တခါတလေရန်သူကကျွန်တော်တို့ကိုရှုံးနေစေတာမဟုတ်ပဲကိုရှုံးနေစေတာပါတင်ပြောနေတာကိုသတိထားကြည့်ပါတင်ဘဝအပေါ်ကောင်းချီးပေးနေတာလားချိန်ဆနေတာလားကျွန်တော်အထက်တန်းတုန်းကတငယ်ချင်းတယောက်ရှိပါတယ်သူကဘောလုံးအသင်းရဲ့နာမည်ကြီးကစားသမားတစ်ဦးဖြစ်ပါတယ်အမြဲဆိုးမြင်တတ်ပါတယ်သူကကြည်ကောင်းတယ်တမားတယ်စပင်ကကောက်တယ်ကျွန်တော်ကသူ့ကိုအချိန်နေဘယ်လိုရှိလဲလို့မေးတိုင်းသူကသိမကောင်းဘူးငါအသက်ကြီးလာပြီဝါလာပြီထိတ်ပြောင်းလာပြီလို့ဖြေတယ်ဒီလိုမျိုးပြောတာအချိန်900လောက်ကျွန်တော်ကြားခဲ့ရမှာပါသူကစနောက်ပြီးပြောတာဖြစ်ပေမဲ့ကျွန်တော်ဆိုရင်ဒီလိုမျိုးတော့စနောက်မိမှာမဟုတ်ပါဘူး15နှစ်အကြာမှာတော့ဈေးဆိုင်တန်းတစ်ခုမှာသူနဲ့ဆုံတွေ့မိခဲ့တယ်ကျွန်တော်သတိမေးလူနီးပါတော့ဖြစ်ခဲ့တယ်သူ့အနာဂတ်ကိုသူဟောကိန်းထုတ်ခဲ့တာပါသူကအုံမင်းနေတယ်ဝနေတယ်ထိတ်ပြောင်နေခဲ့တယ်တင်ဘဝအပေါ်ရှုံးနေခြင်းတွေမပြောပါနဲ့ကျွန်တော်တို့စိတ်နေသဘောထားကငါနုပြိုလာပြီဖခင်ကလင်းယုံငက်ခဲ့တော့ငါနုပြိုမှုကိုပြန်လဲ
ဆန်းတနေပြီငါပူပြီးတမ်းမာလာပြီးကျမ်းမာလာပြီးကြီးကောင်းလာပြီးသပင်တွေရှိပါပြီငါအတွေ့တွေမှန်နေပြီငါကအသက်ရှည်စွာအကျိုးရှိရှိယုံကြည်ခြင်းပြည့်ဝတဲ့အသက်တာနဲ့နေထိုင်ရမယ်ဆိုပြီးဖြစ်တင်ပါတယ်တင့်အနာဂတ်ကိုချိန်ဆမိတာမျိုးဖြစ်ပါစေနဲ့တင်ဘဝကိုကောင်းချီးပေးတတ်ပါကောင်းတဲ့အရာတွေဟောကိန်းထုတ်တတ်ပါလူတယောက်ကိုကျွန်တော်သိတယ်သူကအယ်ဇိုင်းမာယောဂါယမာကိုစိုးရိမ်နေခဲ့တယ်။သူအဖိုးသူ့လေးအပါဝင်သူ့မိသားစုဝင်အများစုကထိုယောဂါရှိနေကြပါတယ်။သူအသက်က50ကျော်ကျော်ပဲရှိပါသေးတယ်။ဒါပေမဲ့သူကဒီကိစ္စကိုအမြဲပြောလို့ရှိတယ်။သူ့ကိုစောင့်ရှောက်မဲ့သူအတွက်အစီအစဉ်တွေဆွဲထားပြီးကြောင်းအရာရာပြင်ဆင်ထားပြီးကြောင်းကျွန်တော်ကိုပြောတယ်။မှန်ပါတယ်။ဘဝရှိရေးအတွက်အစီအစဉ်ဆွဲတာကောင်းပါတယ်။ယောဂါရမယ်လို့ပြောဆိုနေပြီးအစီအစဉ်တွေဆွဲထားရင်တင်ကယောဂါကိုခေါ်ဆိုနေတာပါတင့်စီလာဖို့ဖိတ်ခေါ်နေတယ်လို့ပါပဲတင့်ကိုပြောသလိုပဲသူ့ကိုကျွန်တော်ပြောပြပါတယ်အိုဇိုင်းမာယောဂါဒါမှမဟုတ်အခြားယောဂါတစ်ခုရမယ်ဆိုပြီးမပြောပါနဲ့ဒီလိုပြောကြပါတင်းတဖန်နိုင်လို့တော်လက်နဲ့တစုံတစ်ခုမြောက်အထမမြောက်ရကြံရှိတဲ့နေ့ရက်တွေကိုကျမ်းမာလျက်စိတ်ကြည်လင်လျက်မျက်ဉဏ်ကောင်းလျက်အတွေးတွေရှင်းလျက်နေရမယ်ငါအုံနောက်ကနိုးကြတယ်ငါအသီးစိတ်ကရှင်းလင်းနေငါနှုတ်ပြခြင်းတွေပြန်လဲဆန်းတက်နေတယ်တင့်အနေနဲ့ကျမချင်းကိုဟောကိန်းထုတ်ရမယ်အသက်ရှိသောအကျိုးဖြစ်တော်ဘဝကိုဟောကိန်းထုတ်ပါတင့်စကားတွေကလက်တွေ့ဖြစ်လာမှာပါတင့်စကားတွေနဲ့ပိတ်မိမနေစေပါနဲ့တုတ်တန်ချန်အခန်းကြီး6ငယ်နှစ်မှာကိုနှုတ်ထွက်စကားဖြင့်ကြောမိပြီလို့ပြောထားတယ်တင့်စကားတွေကတင့်ကိုပိတ်မိစေနိုင်ပါတယ်တင်ပြောရတဲ့စကားကတင့်ကိုလဲကျစေနိုင်ပြီးအလားအလာတွေနဲ့ဝေးကွာစေနိုင်ပါတယ်။အတွေးတွေကြောင့်ပိတ်မိတာမဟုတ်ပါဘူး။မကောင်းတဲ့အတွေးဆိုတာကျွန်တော်တို့အားလုံးစီကိုလာပါတယ်။ဒါကိုနှုတ်ကနေပြောလိုက်တဲ့အခါမှာအသက်သွင်းလိုက်ခြင်းပါ။ဒီလိုနဲ့စကားတွေကလက်တွေ့ဖြစ်လာပါတယ်။တင်ကငါပြန်ကျမ်းမာတော့မှမဟုတ်တော့ဘူးလို့ပြောရင်ပြန်ကျမ်းမာဖို့ကခက်ခဲသွားပါပြီ။တင်မဲခက်ခဲအောင်လုပ်လိုက်တာပါ။တင်ကကောင်းနာရင်ကစီမလာကြဘူးလို့ပြောရင်တင်အတွက်သတ်မှတ်ထားတဲ့ကောင်းမျက်ချင်းတွေရက်တက်လိုက်တာပါတင်ကငါကလောက်စွမ်းစားမရှိဘူးငါကိုရီကိုသွေးကမကောင်းဘူးလို့ပြောရင်တာမန်ရွက်ချမ်းရီကျိုကိုဖိတ်ခေါ်နေခြင်းပါတင်ဘဝအပေါ်ကန့်တက်လိုက်တာပါမကောင်းတဲ့အတွေ့အကြုံပေါ်လာရင်အဓိကတော့ချက်ကနှုတ်ကနေမပြောမိဘူးပါနှုတ်ကနေထုတ်မပြောရင်အဲ့ဒီအတွေ့ကအထမမြောက်ပဲပြောက်ကွယ်သွားမှာပါကျွန်တော်တို့ဖះเจ้าဆောက်အောင်ရရှိခြင်းမှာအိမ်မက်တစ်ခုပြေဆုံးလာခြင်းမှာကျွန်တော်တို့စိတ်လှုပ်ရှားခဲ့ရပါတယ်ပြီးသူကရှင်တွေကဘတ်စကတ်ဘောကွင်းကြီးမှာဖះเจ้าအဖြစ်ပြောင်းလဲဖို့အစီအစဉ်တွေချခဲ့ပါတယ်အစ်စ်မွမ်းမံဖို့အတွက်ဒေါ်လာတန်းတရာကုန်ကြမယ်လို့ပြောပါတယ်ပထမဆုံးကျွန်တော်အတွေ့ကဒါမဖြစ်နိုင်ဘူးနီးလည်းမရှိတော့ဘူးငါတင်းဦးစရာလောက်တာ၄နှစ်ပဲရှိသေးတယ်ဒီလောက်များတဲ့ငွေကြေးမှတည်မှုရဖို့တော့မျှော်လင့်လို့မရနိုင်သေးဘူးပေါ့ဒီလိုအတွေ့ရခဏခဏပေါ်လာပြီမဲ့ကျွန်တော်ပါစက်ပိတ်ထားဖို့ကျွန်တော်တီးခဲ့တယ်။ဒါနဲ့ကျွန်တော်ကပြုံးနေခဲ့ပြီးဘာမှမဖြစ်သလိုဟန်ဆောင်ခဲ့တယ်။ကျွန်တော်တီးနေတာကပါစက်ကနေထုတ်မပြောဘူးဆိုရင်ဒီမကောင်းတဲ့အတွေ့တွေကအထမမြောက်ပဲပြောက်ကွယ်သွားမယ်ဆိုတာပါ။မဖြစ်နိုင်တာကိုတွေးမိတာအခြေအနေတစ်ခုပါ။ဒါပေမဲ့မဖြစ်နိုင်တာကိုလူတွေအားထုတ်ပြောမိလိုက်ရင်အတိတ်ပဲနောက်တစ်မျိုးဖြစ်သွားတာပြီ။ဒီအနေနဲ့ဒီလူကငါမရနိုင်တော့ဘူး။ငါနေမကောင်းတော့ဘူးမကန်နဲ့ကျင်ပေါ်ကျင်ဖက်မတွေ့တော့ဘူးလို့တွေးမိနိုင်ပါတယ်မကောင်းတဲ့အတွေးကကျွန်တော်တို့အားလုံးစီကိုလာတက်ပါတယ်ဒါကိုရက်တန်လို့မရပါဘူးကျွန်တော်စိန်ခေါ်ချင်တာကဒါရီကိုနှုတ်ကနေထုတ်ပြောပြီးအသက်မသွင်းစေမိဖို့ပါဖြစ်လာမှာမဟုတ်ဘူးဆိုပြီးမိတ်ဆွေတွေကိုမပြောပါနဲ့ကျွန်တော်တို့အဖေကိုကျွန်တော်ကငါတို့နီလန်းမတွေ့ဘူးဒါပေမဲ့ဖျားစီမှာနီလန်းရှိတယ်ဖျားကဒီအချိန်နေတိခေါ်ဆောင်လာပြီးတော့မတော့ငါတို့ကိုထားခဲ့မှာမဟုတ်ပါဘူးလို့ပြောလိုက်တယ်။ကျွန်တော်အစီရင်ခံစားကဖះကငါတို့ကိုလိုအပ်တာအကုန်လုံးထောက်ပံ့ပေးမယ်။ငွေကြေးမှတည်မှုတွေလာနေပြီ။ဆောင်ရွက်ပုံမှာကြည့်ရတာမဖြစ်နိုင်ပေမဲ့ဖះကအရာအားလုံးကိုဖြစ်စေနိုင်တယ်။ကျွန်တော်အနာဂတ်ကိုမကြိမ်ဆဲမိဖို့တည်နေခဲ့တယ်။ကျွန်တော်စကားတွေနဲ့ကျွန်တော်မပိတ်မိချင်ပါဘူး။မှန်ကန်တဲ့အရာတွေဖြစ်တဲ့တိုးပွားမှုမျက်နှာသာရမှုလိုရာထက်ပူရှံမှုကိုဟောကိန်းထုတ်မယ်ဆိုရင်အဲ့ဒီအရာတွေစီသွားနေမယ်ဆိုတာကျွန်တော်သိခဲ့တယ်။ဒီလိုနဲ့ကျွန်တော်တို့လုပ်နိုင်ခဲ့ပါတယ်။ခက်ခဲချိန်တွေမှာတင့်အနေနဲ့ပူပြီးတည်တည်ထားရပါတယ်။ငွေချေးမှုမရတာ၊ဆေးစစ်မှတ်တမ်းမကောင်းတာ၊လူတွေတင့်ပေါ်ဆက်ဆံမှုမကောင်းတာတွေအပေါ်စိတ်ပျက်ပြီးထုတ်ဖော်ပြောကြားမိတတ်ပါတယ်။ဒါတွေကိုဆက်တိုက်ပြောမယ်ဆိုရင်တင်ပူပြီးစိတ်တက်ကြလာမယ်။အဲ့ဒီပြဿနာကပိုအသက်ဝင်လာမယ်။ပူပြီးကြီးလာမယ်။ကြောင်းပြန်လဲလိုက်ပါ။
ပြဒနာအကြောင်းမပြောဘဲဖယားကတိတော်အကြောင်းပြောလိုက်ပါငါပြဒနာကကြီးလိုက်တာလို့ညီတော်အနေနဲ့အစားငါဖယားကကြီးမာတယ်သူကကဘာကြီးကိုဖန်ဆင်းခဲ့တယ်ဖယားအတွက်ဘာမှမခက်ခဲဘူးလို့ပြောပါယာတို့တို့ဘေးမယ်ဆိုပြီးမတို့ဘေးကြပါလားငါကိုကြော်ခွတ်သွားပြီးစိတ်ပျက်စရာပဲလို့ရည်ရွယ်နေမယ်အစားတခါတစ်ချက်ပိတ်တာကဖယားစီမှာပိုကောင်းတာရှိနေလို့ပါပဲ ဖယားကငါခြေလန်းတွေကိုပဲ့ပြနေတယ်ငါအနာကပေါ်စိတ်လှရှာတယ်ဆိုပြီးကြီးညာလိုက်ပါမန်ကန်နဲ့ဂျင်မော်ဂျင်ဘတ်ငါမတွေးတော့ဘူးငါအရင်အုံနေပြီအချိန်တွေအရင်ကြာနေပြီလို့အဆုံးသက်ပြောဆိုနေမယ့်အစားကောင်းတဲ့အရာတစ်ခုခုဖြစ်လာတော့မယ်မန်ကန်နဲ့အဆက်အသွယ်တွေငါစီလာနေပြီလို့ထုတ်ပေါ်ပြောပါတယောက်ယောက်ကမင်းစိတ်စစ်မှတ်တမ်းမကောင်းဘူးစိတ်မကောင်းလိုက်တာဒါတကယ်လားလို့မေးလာခင်မှန်ပါ
တုံပြန်လိုက်ပါမိတ်ဆွေတူကလူတွေမင်းပေါ်ဆက်ဆံမှုမကောင်းဘူးလို့ငါကြားမိတယ်လို့ပြောလိုက်ရင်ပြုံးပြတဲ့ခေါင်းကိုညိတ်ကမှန်ပါတယ်ဒါပေမဲ့ငါစိတ်မပူဘူးဖះကတတိထူပေးမယ်ငါတိုက်ပွဲတွေကိုဖះကတိုက်ပေးမယ်ပြာမုတ်အတွက်လပမှုပေးမယ်လို့ဖះကတိပေးထားတယ်ဆိုပြီးရှင်းပြလိုက်ပါအတန်နတန်ဘယ်အတန်ကိုတင်ရွေးမလဲဘဝမှာတင့်အာယုံဆိုင်မှုရဖို့ရှင်ပြိုင်နေတဲ့အတန်နတန်ရှိပါတယ်ယုံကြည်ခြင်းအတန်နဲ့ရှုံးနိမ့်ခြင်းအတန်ဖြစ်ပါတယ်ကျွန်တော်လိုပဲအတန်တန်ကမင်းအဲ့ဒီလောက်ငွေကြေးမတည်နိုင်မှာမဟုတ်ဘူးအရင်များလွန်းနေဖြစ်လာမှာမဟုတ်ဘူးလက်ခံလိုက်စမ်းပါလို့ပြောလာမှာပါဒါနဲ့တင်ဆိုးရင်လာမယ်အဆိုးမြင်လာမယ်ညီးတွားလာမယ်ဒါပေမဲ့တင်တည်ရှိရှာနားထောင်ကြည့်လိုက်ရင်အခြားအတန်တန်ကိုကြားမှာပါယုံကြည်ခြင်းကအတန်ကဖျားမှာညီးလဲရှိတယ်မျက်နှာသာပေးမှုတွေလာနေပြီယောဂငြိမ်းချမ်းခြင်းတွေလာနေပြီကြော်လာခြင်းတွေလာနေပြီလို့ပြောပါတယ်အတန်တန်ကတဲ့အစွမ်းနေကုန်သွားပြီလို့ပြောနေမယ်လမ်းဆုံးသွားပြီလူအပ်တာတွေတင်မှာမရှိဘူးအခြားအတန်ကတော့ရှင်းလင်းစွာတင်လုံနိုင်ပါတယ်ခရစ်တော်အဖင်ခတ်သိမ်းသောအမှုတို့ကိုတင်တက်ဆွမ်းနိုင်တယ်တင်ရဲ့အကောင်းဆုံးနေ့ရက်တွေကအနာဂတ်မှာရှိသေးတယ်လို့ပြောနေပါတယ်လာပါတဲ့အချက်ကဒီမှာပါတင်အနေနဲ့ဘယ်အတန်ကိုအသက်သွင်းမလဲရွေးချယ်ရမှာပါရွေးချယ်ပုံကတော့တင်တို့ကနေထုတ်ပြောဖို့ပါပဲအတွေးတွေကိုထုတ်ပြောလိုက်ခြင်းကဓာရီကိုဖြစ်လာဖို့အခွင့်အရေးပေးလိုက်တာပါတနာရီကကြီးလိုက်တာငါကျမတော့မှမဟုတ်ပါဘူးလို့ပြောရင်မားရွင့်တဲ့အတန်ကိုတင်ရွေးချယ်နေတာပါဖះရနဲ့သဘောတူညီမှုလုပ်ရမယ်မားရွင့်တဲ့အတန်ကပိုးကျဲလောင်ပြီးမှပယ်ဖျက်လို့ရပါတယ်ဒီလိုမားရွင့်တဲ့အတန်ရဲ့အစွမ်းအားလုံးကိုပယ်ဖျက်ဖို့ကယုံကြည်ခြင်းအတန်ကိုရွေးချယ်ဖို့ပါပဲအလုပ်အင်တာဗျူးဝင်နေဆိုပါစို့အတန်တန်ကမင်းအလုပ်ရမှာမဟုတ်ဘူးအချိန်ဖြုံးမနေနဲ့ဒီလူတွေမင်းကိုကြိုက်မှာမဟုတ်ဘူးလို့တတိပေးမှာပါနောက်တဲ့တန်ကတော့မင်းမဖះမျက်နှာသာပေးမှုရှိတယ်။မင်းကကောင်းကြီးခံစားရသူ၊ယုံကြည်ချက်ရှိသူ၊လိုရာရီမင်းမရှိတယ်လို့တံပြန်ပြောနေမှာပါ။မနက်မိုးလင်းချိန်တင့်ကျင်ပေါ်ကျင်ဘက်ကိုငါဒီအလုပ်ရမယ်မထင်ဘူး။သူတို့ငါကိုမကြိုက်တော့ပါဘူး။ငါအရေးချင်းမပြည့်ဘူးလို့ပြောလိုက်ရင်တင့်စကားတွေနဲ့တင်ပိတ်မိနေမှာပါ။တင့်နေတဲ့ရောဆုံးဖြတ်ချက်ခိုင်မာစွာရှုံးနေမှုတွေကိုဆက်ပြီးအသက်မသွင်းနေဘူး။ချိုးတဲ့မှုတွေငါမပြောတော့ဘူး။ဖြာနာမှုတွေငါမပြောတော့ဘူး။ရက်ကျဲရေကျိုးကြောက်ရွံ့မှုတန်တရာမလုံးနိုင်ခြင်းတွေငါမပြောတော့ဘူး။ယုံကြည်ခြင်းအတန်ကိုငါပြေးမယ်။ဒါကငါတတ်မှာပြီ။ကျမပြီကောင်းကြီးခံစားရပြီမျက်နှာသာပေးချင်းခံရပြီငါကအောင်မြင်သူကြာရှုံးသူမဟုတ်ပါဖះကယေရမိကိုတိုင်းနိုင်ငံတို့ရဲ့ပရောဖက်ဖြစ်မယ်ဆိုပြီးကတိပေးခဲ့ပါတယ်ဖះရဲ့အတန်ကိုသူကြားတဲ့အချိန်မှာသူကအယံငယ်ရွယ်ပြီးမတေချာမရေရာဖြစ်ခဲ့ပါတယ်အခြားအတန်ကိုသူနားထောင်မိခဲ့ပြီးဖះသခင်ကျွန်တော်မလုံနိုင်ဘူးတိုင်းနိုင်ငံတွေကိုကျွန်တော်မဟောပြောနိုင်လောက်ဘူးကျွန်တော်အယံငယ်လွန်းနေဘာပြောရမှန်းသိမှာမဟုတ်ဘူးလို့ပြောခဲ့ပါတယ်ဖះကယေရမိမင်းအရင်ငယ်တယ်ဆိုပြီးမပြောနဲ့လို့ပြန်ပြောတယ်။ပထမဆုံးဖះလုတာကယေရမိရဲ့အဆိုးမြင်စကားကိုရက်တန့်ခြင်းပါပဲ။ဘာဖြစ်လို့ဖះကဒီလိုလုပ်ရတာလဲ။ယေရမိကဒီလိုမျိုးငါအရေးချင်းမပြည့်မီဘူး၊ငါမလုံနိုင်ဘူး၊ငါမှလိုအပ်တာတွေမရှိဘူးလို့သာပြောနေရင်သူ့စကားအတိုင်းဖြစ်လာမယ်ဆိုတာဖះသိနေခဲ့လို့ပါ။ဒါကြောင့်ဖះကယေရမိပါဆက်ကိုပိတ်ထားပါ။စိတ်ထဲမှာတွေးလို့ရပေမဲ့နှုတ်ကနေထုတ်မပြောလိုက်နဲ့လို့ပြောလိုက်ခြင်းပါ။ဒီလိုနဲ့ယေရမိကသူပြောနေတာကိုပြောင်းလဲပြစ်လိုက်ပြီးတိုင်းနိုင်ငံတို့ရဲ့ပရောဖက်ဖြစ်လာကဂတိတော်ပြည့်စုံခဲ့ပါတယ်ဒီလိုပါပဲဖះကကျွန်တော်တို့တရားဥစီတိုင်းကိုတစ်ခုခုပြုလုပ်ဖို့တောင်းဆိုနေပါတယ်ကျွန်တော်တို့အထဲမှာအိမ်မက်တွေစိတ်ဆန္ဒတွေထည့်ပေးထားပါတယ်ဒါပေမဲ့ယေရမိလိုပဲငါမလုံနိုင်ဘူးငါအယံငယ်တယ်ငါအယံအုံနေပြီငါအမားတွေအယံများခဲ့ပြီငါပညာမတက်ဘူးငါမှအတွေ့အကြုံမရှိဘူးလို့ပြောမိတတ်ပါတယ်ဆင်ကျင်တွေးပေမဲ့ဖះကယေရမိကိုပြောသလိုကျွန်တော်တို့ကိုအဲ့ဒီလိုမျိုးမပြောပါနဲ့လို့ပြောနေပါတယ်။
တင်နာကကိုမချိန်သေးလိုက်ပါနဲ့ဒီအဆုံးမြင်စကားတွေဖះစီကအကောင်းဆုံးတွေနဲ့ဝေးခွာစေနိုင်ပါတယ်မကောင်းတဲ့စကားတွေကဖះရဲ့ဂတိတော်တွေကိုရပ်တန့်စေပါတယ်တခါတလေဂတိတော်တစ်ခုနောက်နေရတာကကျွန်တော်တို့ပြောဆိုရတဲ့အရာတွေကြောင့်ပါတင့်ဖြီကလာနေပြီဆိုပါစို့ဖះကတင့်ယောဂပေးပြောက်စေဖို့ယာဒူးတိုးစေဖို့တက်တည်ထူစေဖို့ကောင်းကင်တမန်ကိုဆီလွတ်လိုက်ပါပြီဒါပေမဲ့ကောင်းကင်တမန်တင့်စီမရောက်ခင်မှာဖះကခဏနေအောင်မတော်နဲ့အောင်ရှိတဲ့နေရာမှာရက်နေပါလို့ကောင်းကင်တမန်ကိုပြောတယ်။ကောင်းကင်တမန်ကဘာဖြစ်လို့လဲဖះ။ဒါကဖះရဲ့ဂတိတော်လေ။ဖះပဲပြောထားတာလို့ပြန်ပြောတယ်။ဖះကမဟုတ်ဘူး။ तू ပြောနေတာတွေကိုနားထောင်ကြည့်အောင်။ तू ကမဖြစ်နိုင်တော့ဘူး။ပြဿနာအရန်ကြီးတယ်။အရန်ကြတယ်။မှန်ကန်တဲ့အိမ်တော်ဘက်မတွေ့တော့ဘူးဆိုပြီးပြောနေတယ်လို့ဖြေကြားလိုက်ပါတယ်။မကောင်းတဲ့စကားတွေကဖះရဲ့ဂတိတော်တွေကိုရက်တန့်စေတယ်။အဖြေရခါနီးမှန်ကန်တဲ့အိမ်တော်ဘက်တွေ့ခါနီးအချိန်တွေမှာဘလောက်တောင်များမလဲကျွန်တော်တွေးမိပါတယ်။တင်မောရဲကောင်းမွန်တဲ့သူတူဦးဝင်လာဖို့တင်ဆုတောင်းနေတာနှစ်ချီနေပြီ။ဒါပေမဲ့အဲ့ဒီလူရောက်လာခါနီးမှတင်ကတတိလွတ်ပြီ။ဟာဒါရီတော့ဖြစ်လာမှာမဟုတ်ပါဘူး။ငါအရင်အုံနေပြီ။ဘယ်သူမှငါ့ကိုစိတ်ဝင်စားမှာမဟုတ်ပါဘူးလို့ပြောလိုက်မိပါတယ်။ဖះကကောင်းကင်တမန်ကိုဆက်မသွားနေတော့လို့ပြောရတာပေါ့။တဲ့ငောင်းကတော့ဂတိတော်ကတင့်အနာကမှာရှိနေသေးပါ။တင်မကောင်းတာပြောခဲ့လို့ဖះကမပေဖြက်ခဲ့ပါဘူး။တင်အတွက်မန်ကန်နဲ့အိမ်တော်ဘက်ရှိနေသေးပါ။တန်တရာတွေကိုမပြောဆိုဘဲယုံကြည်ခြင်းထားရှိမယ်ဆိုရင်အချိန်တန်တဲ့အခါအဲ့ဒီလူပေါ်လာမှာပါ။မကောင်းတဲ့စကားကြောင့်နောက်နေစီမှုအပေါ်ဖះကလွတ်မြောက်စီမှာပါ။ဖះစီမှာတင်အတွက်ယောဂငြိမ်ခြင်း၊ယာဒူးတိုးခြင်း၊ပြန်လည်ပြေဝခြင်းတွေရှိနေသေးပါ။တင်မကလုတ်เสียရှိတာတွေလူစရာရှိတာတွေကဒါရီဖြစ်လာမှာမဟုတ်ဘူးဆိုပြီးမပြောဘူးပါပဲ။တင့်မှာနီးလည်းမရှိပေမဲ့ဖះမှာနီးလည်းရှိပါတယ်။မဖြစ်နိုင်ဘူးလို့ထင်ရပေမဲ့ဖះကမဖြစ်နိုင်တာကိုဖြစ်အောင်ပြုလုပ်နိုင်ပါတယ်။ဘာထူးခြားမှုမှတင့်မမြင်ရလို့ဖះအလုံးမလုပ်ဘူးမဆိုလိုပါဘူး။အခုချိန်မှာဖះကတင့်စိတ်ကြိုက်ဖြစ်စေဘူးအရာရာကိုနောက်ွယ်မှာပြင်ဆင်နေပါပြီ။မန်ကန်နဲ့သူတွေကိုဖះကတန်းစီနေပါပြီ။မာယွန်းနဲ့သူတွေကိုဖယ်ရှားနေပါပြီ။ဖះကတင့်ကိုရှိစီခြင်းတဲ့နေရာမှာတင်ရှိနေပါတယ်။အခုအချိန်မှာမကောင်းတာတွေပြောဆိုပြီးဂတိတော်ကိုမနှောက်နှေးစေပါနဲ့။ကျွန်တော်သားဂျိုနာသန်အသက်16နှစ်အရွယ်ကကောလိပ်တွေတက်ရောက်ဖို့ရှောက်ခဲ့ပါတယ်။အချို့ကျောင်းတွေကရှောက်ခဲ့တဲ့သူအရေအတွက်900ခန်းလုံးလောက်ပဲလက်ခံပါတယ်။ဆိုလိုတာက95ခန်းလုံးရှောက်တဲ့သူကငင်းပယ်ခံရပါတယ်။ဒီလိုတွေးမိဖို့ကလွယ်ပါတယ်။ဘာဖြစ်လို့ဒီចောင်းတွေကိုရှောက်ရမှာရောဝင်ရခက်လိုက်တာ။ဆယ်ယောက်မှာ9ယောက်ကအငင်းခံရမှာ။ဒါတိတ်ပြီးမမြုံလင်းနဲ့ဝင်ဖို့မလွယ်ဘူး။ကျွန်တော်တို့ဒါတတိမထားရင်ဆင်ဆင်ပေးလက်လျှော့မိမှာပါ။တင်လိုက်ဒီလိုပဲတွေးမှာပါ။ဒါပေမဲ့နှုတ်ကနေထုတ်ပြောမိတဲ့အမှားမျိုးမလုပ်ပါနဲ့။တမျိုးပြောတတ်ဖို့သင်ယူပါ။ဖျားသခင်ကျွန်တော်သားကိုကျွန်တော်လက်ဝါးပေါ်မှာထားရှိတာကျွန်တော်သိပါတယ်။သူတက်ရောက်ဖို့မန်ကန်နဲ့ကောလိပ်ကိုကိုရောရွေးပြီးသားပါ။အချို့ကျောင်းသားတွေက900ခန်းလုံးသာအခွင့်လန်းရှိပေမဲ့ကိုရောအလိုရှိရင်သူဝင်နိုင်မှာပါ။ဖျားသခင်ကိုရောကစကြဝဠာတစ်ခုကိုထလုံးကိုထိန်းချုပ်ထားပါတယ်။ဒီလိုပြောဆိုခြင်းကဖြစ်နိုင်ခြင်းမရှိတော့ဘူး။အချိန်နဲ့မကောင်းဘူးလို့ပြောတာတက်အများကြီးတာပါတယ်။ပါဇက်ကိုပိတ်ထားပါအကောင်မပြောနိုင်ရင်တော့အနည်းဆုံးပါဇက်တော့ပိတ်ထားပါတင်စကားတွေကတင်အနာကကိုဟောကင်းထုတ်ပါတယ်တင်ကငါဝင်နိုင်မှာမဟုတ်ပါဘူးလို့ပြောရင်တင်ဝင်နိုင်မှာမဟုတ်ပါဘူးတင်ကဒီပြဿနာကငါ့ကိုနစ်မွန်စီတယ်လို့ပြောရင်တင်နစ်မွန်လာမှာပါတင်ကငါကတော့အိမ်ကောင်ကဝင်နိုင်မှာမဟုတ်တော့ဘူးလို့ပြောနေရင်တင်အိမ်ကောင်ကဝင်နိုင်မှာမဟုတ်တော့ပါဘူးတင်စကားတွေနဲ့တင်ဖိတ်မိသွားတာပါတင်နှုတ်ခမ်းကိုတတိထားပါရှင်လူကအခန်းကြီးတက်မှာကောင်းကင်တမန်တပါးကဗိမ္မာန်တော်အတွင်မှုဆောင်နေတဲ့ယစ်ပရောဟိတ်ဇာခရီစီပေါ်လာပါတယ်။သူစနီးအီလိရှဘတ်ဒီတားယောက်ျားကိုမွေးဖွားပြီးထိုသားကိုယောဟန်အမည်မဲ့ရမယ်လို့ကောင်းကင်တမန်ကပြောပါတယ်။ဇာခရီကအယံအံ့ဩသွားခဲ့ပါတယ်။သူနဲ့သူစနီးကအယံအသက်ကြီးနေပြီလေ။ဇာခရီကကောင်းကင်တမန်ကိုမေးလိုက်တယ်။တကယ်ဖြစ်လာမှတေချာရဲ့လား။ကြားရတာကောင်းပြီမဲ့ငါတို့အသက်တွေကြီးနေပြီ။ကြီးရတာမဖြစ်နိုင်ဘူး။ကောင်းကင်တမန်ကငါဒီဖယားသခင်အထံတော်၌ခစားသောဂါဘရီလာဖြစ်၏ဖယားပြောတဲ့အတိုင်းဖြစ်လာမှာပါလို့ပြန်ပြောပါတယ်ဖယားကကျွန်တော်ရဲ့စကားရဲ့အစွမ်းကိုသိပါတယ်ဇာခရီကမောက်တာရီဆက်ပြောနေရင်ဖယားရဲ့အကြံစီကိုရက်တန့်သွားစီမှာပါဒါကြောင့်ဖယားကထူးဆန်းတဲ့အရာတစ်ခုကိုလုပ်လိုက်တယ်ကောင်းကင်နမန်ကတင်းဒီငါစကားကိုမယုံသောကြောင့်ကလေးမမွေးဖွားမိတိုင်အောင်စကားမပြောနိုင်ပေအားလျက်နေလိမ့်မည်လို့ပြောခဲ့ပါတယ်ဒါနဲ့ဇာခရီက6လကျော်စကားမပြောနိုင်ခဲ့ပါဘူးဘာလို့ဖះကဇာခရီကိုစကားမပြောနိုင်စီတာလဲ
စာခရီးသားစကားပြောနိုင်ရင်သူများတွေကိုကောင်းကင်တမန်ငါးစီလာသွားတယ်။ငါတို့ခလေးရမယ်လို့ပြောတာ။ကြည်ရတာလူမပြောမိတာဖြစ်မယ်။ငါတို့ကအိုနေပြီလို့ပြောမိပါပါ။ဒီလိုအဆိုးမြင်စကားတွေသူ့ပန်းနိုင်နဲ့လွဲသွားစေနိုင်ပါတယ်။ဒါကြောင့်ကျန်းစာကကျွန်ုပ်ဤနှခမ်းတကားကိုစောင့်တော်မူပါလို့ပြောပါတယ်။ဆိုလိုတာကတဲ့နှခမ်းကပြောရေးစကားကိုတည်တည်ထားဖို့ပါ။ငါတို့ပြန်စမမယ်မထင်ပါဘူးဒီယောဂါရတာ3နှစ်ကျော်ပြီအဲ့လိုမပြောပါနဲ့တင့်နှုတ်ခမ်းကိုတတိထားပါရှုံနေမှုကိုဟောခင်မထုတ်ပါနဲ့ဖခင်ပြောစကားကိုသာကြင်ညာလိုက်ပါငါဆက်လက်အသက်ရှင်မယ်ဖခင်ကငါ့ကိုပြန်ကျမ်းပါစေမယ်ငါအသက်ရှင်မယ်နေ့ရက်တွေကိုဖခင်ဖြည့်ဆည်းပေးမယ်တင့်ကိုတင်ငါပြောရေးစကားတွေကိုငါဘဝတွေဝင်လာစေချင်သလားလို့မေးလိုက်ပါတင်ပြောရေးစကားတွေကိုတင်ဖိတ်ခေါ်နေတာလေတင်ကအင်္ဂလာကမပြီးနိုင်တော့ဘူးအချွေးရေမဆက်နိုင်တော့ဘူးစီးပွားရေးအရန်ချလိုက်တာလို့ပြောဆိုခြင်းကရုန်းကန်မှုချို့တဲ့မှုဖိတ်ခေါ်ခြင်းမှာတင်ကငါအလုတ်ကလမ်းဆုံးသွားပြီဒီလောက်ပဲကောင်းနိုင်တာလို့ပြောဆိုခြင်းဟာရှုံးနေမှုရွက်ချမ်းရည်ကျူဖြစ်မှုကိုဖိတ်ခေါ်ခြင်းမှာအတ္တတော်ဖိတ်ခေါ်မှုအတ္တတွေကိုဖိတ်ခေါ်ဖို့လိုပါတယ်တင်ကငါကချေးပေးရတဲ့သူချေးယူရတဲ့သူမဟုတ်ဘူးဖယားကောင်းမြတ်ချင်းတွေငါ့ကိုဝင်းရင်ထားတယ်ငါဘာလလုံးအောင်မြင်နေလို့ပြောဆိုခြင်းကတိုးတက်ခြင်းကောင်းမွန်ခြင်းအောင်မြင်ခြင်းတွေကိုဖိတ်ခေါ်နေတာပါတင်ကငါဒီပြဿနာကိုကျော်လွှားနိုင်မယ်ငါကအောင်မြင်သူထက်အောင်မြင်တော်သူဖယားကငါ့ဘက်မှာရှိနေရင်ဘယ်သူငါနဲ့ပြိုင်နိုင်အောင်မလဲလို့ပြောဆိုခြင်းဟာအားအင်းယောဂငြိမ်းချင်းပြန်လည်ပြေဝချင်းတသက်ထူချင်းအောင်မြင်ကျော်လွှားခြင်းတွေကိုဖိတ်ခေါ်နေခြင်းပါတင်ဖိတ်ခေါ်နေတာတွေကိုတတိထားကြည့်ပါငါတို့ဒီတင်ချပါတာရက်ကိုမအောင်နိုင်တော့ဘူးတင်ချမှာငါမတော်ဘူးငါနားမလည်ဘူးဖိတ်ခေါ်နေတာတွေကိုပြောင်းလိုက်ပါခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတက်ဆွမ်းနိုင်ဤနားလည်နိုင်စွမ်းကောင်းလာပြီငါမှာညံ့အပြည့်ရှိတယ်ငါကစာတော်ရဲ့ကြောင်းသာဒီလိုပြောဆိုခြင်းကညံ့ပညာနဲ့ဘဟုတုတတိုးပွားခြင်းကိုဖိတ်ခေါ်လိုက်ခြင်းပါဖခင်ရဲ့ကောင်းခြင်းတွေကိုတင်ဖိတ်ခေါ်နေတာပါမှန်ကန်သောဖိတ်ခေါ်မှုတွေကိုဖိတ်ကြားလိုက်ပါ1996ခုနှစ်မှာပထမဆုံးအချိန်ကျွန်တော်ဖះเจ้าကိုဥဆောင်ခဲ့ပါတယ်။အရင်ကတခါမှမလုပ်ဘူးတော့စိတ်လှုပ်ရှားမိပါတယ်။ကိုကူကိုမတိချခဲ့ဘူးမကောင်းတဲ့အတွေ့တွေကစိတ်ထဲကိုရောက်လာလာရောက်တိုက်ခိုက်ခဲ့တယ်။ဂျိုးစင်မမမင်းယူတယောက်လိုဖြစ်နေမှာဘာပြောရမလဲမင်းသိမှာမဟုတ်ဘူး။ဘယ်သူမှမင်းပြောတာကိုနားထောင်မှာမဟုတ်ဘူး။မင်းမအတွေ့အကြုံမရှိတာဘာလို့နားထောင်ကြမှာရော။တနေ့တောင်လုံးဒီအတွေ့တွေကိုကျွန်တော်လည်လူရှုခဲ့ရတယ်။စိတ်ထဲကနေကျွန်တော်ကငါဘိသိက်ခံစားရပြီငါတက်ဆွမ်းနိုင်ပြီဖះအားဖြင့်ငါတန်မာပြီလို့ပြောခဲ့ပါတယ်ဖះเจ้าမလာမီမန်ကိုကြည့်ပြီးဂျိုးမင်းလုံနိုင်နေဒီအချိန်ခါမျိုးကိုမင်းရင်ဆိုင်နိုင်တယ်လို့ပြောခဲ့ပါတယ်ကျွန်တော်မှာမိမိကိုယ်ကိုယုံကြည်မှုမရှိပေမဲ့ယုံကြည်မှုရှိပြီလို့ပြောဆိုခဲ့တယ်ဘိသိက်မခံစားရပြီမဲ့ဘိသိက်ခံစားရပြီလို့ပြောဆိုခဲ့တယ်တင်လဲကောင်းကြီးမခံစားရပြီမဲ့တင်းကိုတင်ကောင်းကြီးခံစားရပြီလို့ပြောဆိုဖို့လိုပါတယ်အခြေအနေရတင်ကမကြွယ်ဝသေးပေမဲ့ယုံကြည်ခြင်းဖြင့်တင့်ကိုယ်တင်ကြွယ်ဝပြီလို့ပြောဆိုရမယ်။ယင်းဒီမှာတင်မကျမ်းမာတဲ့အကြောင်းကိုလူတွေအားသွားမပြောပါနဲ့။တင့်ကိုယ်တင်ကျမ်းမာပြီ၊ပြေဆုံးပြီ၊တန်မာပြီ၊အားအင်ပြည့်ပြီ၊တက်ကြွပြီလို့ပြောလိုက်ပါ။မြို့ရိုးတွေစီခြစ်တက်နေစဉ်ပါဇက်ပိတ်ထားပါ။ယောရှုကဣသရေလလူတွေကိုကတိတော်ထားရာပြည်စည်းခေါ်ဆောင်သွားစဉ်မှာယေရီခေါ်မြို့သူရောက်ရှိခဲ့ပါတယ်။သူတို့ရဲ့ပန်းနိုင်အကြမ်းမှာယေရီခေါ်မြို့ရိုးကကာယံလွန်မှုနေခဲ့ပါတယ်။ဒါကိုကြော်ဖြတ်သွားရမှာပါ။ပြည်တနာကယေရီခေါ်မြို့ကိုကြီးမားထူထပ်ပြီးကြောက်တုံအင်္ဂရီတွေနဲ့ပြုလုပ်ထားတဲ့နေရန်ကြီးတွေဝင်းရံထားတာပါ။ကြီးရတာဣသရေလလူတွေကတော့အထက်ကိုဝင်လို့ရမယ့်ပုံမပေါ်ပါဘူး။ဒါပေမဲ့ဖျားကဣသရေလလူတွေကိုထူးဆန်းတဲ့အရာတစ်ခုကိုပြုလုပ်ထိုင်ပါတယ်။6ရက်အထိတနေ့တစ်ချိန်ဒီမြို့ရိုးနိုင်ငံတွေကိုလှည့်ပတ်ရပြီးခုနှစ်ရက်နေ့မှာတော့ခုနှစ်ချိန်တိုင်အောင်လှည့်ပတ်ရမယ်။ဒါတွေမကဘူး။ဖခင်ကနောက်ထပ်ကတိကျတဲ့အရာတစ်ခုကိုခံလိုက်ပါတယ်။ဖခင်ကနိုင်ငံတွေကိုလှည့်ပတ်သွားနေစဉ်ဘယ်သူမှစကားတစ်ခုကိုမပြောရဘူး။တီးတိုးပြောဆိုခြင်းမလုပ်ရ။လုံးဝတိတ်ဆိတ်စွာနေရမယ်လို့ပြောပါတယ်။ဖះကဘာဖြစ်လို့စကားမပြောခိုင်းတာလဲဖះတိနေတာကသူတို့ဒီနေရန်တွေကိုနှစ်ချိန်လောက်လှည့်ပတ်သွားပြီးမှသူတို့ကငါတို့ဓာရီဘာလုပ်နေကြတာလဲဒီနေရန်တွေပြိုကျလာမှာမဟုတ်ဘူးဒါလောက်ထူထပ်တာရုပ်ရှုတော့ဖះပြောတာကိုမှားပြီးကြားလိုက်တာဖြစ်မယ်လို့ပြောလာမိပါပါတစုံတစ်ယောက်ကငါမောရီပူရီဖိုက်စားရီဖုံတွေလဲမျက်နာမှာပေးကုန်ပြီလို့ပြောမိလာမှာပါဒီလိုစင်ကျင်ပေးမယ်ဆိုတာဖះကတိနေခဲ့တယ်ကျွန်တော်တို့ဘဝမှာလည်းအချိန်တွေကခက်ခဲချိန်မှာအကောင်းမြင်မှုကခက်ခဲတတ်ပါတယ်။ဒါကိစ္စမရှိဘူးပါဇက်ကိုသာပိတ်ထားလိုက်ပါ။တင်တွင်းနေရာကိုလူတွေကိုမပြောလိုက်နဲ့ဣသရေလလူတွေလည်းပါဇက်ပိတ်ပြီးလက်ပတ်ခဲ့ကြတယ်။ခုနှစ်ရက်နှစ်ခုနှစ်ချိန်မြောက်လက်ပတ်ပြီးမှမြို့ရီတွေပြိုလဲလာခဲ့ပါတယ်။
Dini jenama mizan aga, makang ni sekaru ga. Tentu ame kiti do thaya pika ni, luai cuci gila la. Tentu ada di sini nabi sekar ame piabu, pada nari cima jama piabu, pada malari ibu ni me jawabu. Aami mama hobu sobi mesiri gua me piabu soye, tengo hantani ye, nayan duga, piuca kang piuca lama la. Dini yan duga nak ma yoga nyincin, ya du docin, aima pi songcin luai si de sura senja jila ba. Sekaya, ni sen tengah, ni aku lepas tuan ni baru, tempat biasa le. Jo, di ni aku belajar lama mahu bawa. Acha dan canggih dega, ngamak kau nari soalan ni lah. Kau bayi siwa yang ngalau nai mahu bawa. Acha tu yang ngamak masihu. Payaga, itu rela luar aku belajar lo. Cuma aku le belajar ni baru. Kau ni sekarang, yang jijin sekarang aku belajar nai busu yang papa belajar ni lo. Tengah makan ni sekarang juga, payah bimak kau semua ayah juga meluai cuci bani, show ni mu, cuci mu, pemalah ni mu lepo, mepiao suwe, tapi saya ni mesu ye, payah kau itu rela lepo, belok bingkai dulu, tempoh malay belok bingkai malay, naya ni gua belok pucah malay payah di bari, naya ni gua jenis ni jenis lepas dek kama, tak ada le, baru cah mu gua mati ni mama hubau, itu rela lepo betul juga, payah beram. Mabi jalan dah, bapa mempiang leh dewu, jadi bi jadi elok mah, akang solo bi meyaru leh matobu, doa mepung leh mepobu, so bi kau ne hulang tapai. Di cinga santai kalah ba, itu rela luar lupe, naya ni gua ten lepa ni apa, ngaya cawya, yang ni babi, solo raga, mana gua ten long ni dah, ten ne nen ne, ngane si ne bi, ten itu raga kula so, terku ku piatan ne bi bo. Di sana mereka amnya layba menyidua bane, kerjilah cara bingkai ni lecok gaya ni, pertama itu kalu relu, tua babi, bapa mencuri aku, di mana tangga layso, sebab melu layba ne, makang ni duri wilai, duri mama di songkai layba, demo apa show ni mugo hoki macam bane, dah suhi di lekuk ni yang ni gua yasih lama ba, itu rela lumiu, di naya ni belajar lama ba, payah kat sahsi le payah ba. Tenggok di bawah air, payah pula tua mama. Kau beri, lihat tuan, berapa Elisha ye, mesti kau mesti mesti usi bare. Tuma kau Elisha tu akan ye takkan salo bila kere, tama Elisha lalai ye ni time up sade, jadi lo Elisha ka, jisu pucin ni ni tuma kau pamer lo bila mle lo bila de. Tuma ka, bapa melu bu Elisha, zaman ni zaman ye kemunga sembi bare, lupi bare. Elisha ye lecau ka tu umiut misi mak kali misi mak Elisha gu piu piu kiri. Tuma ye kemunga ada cini babi, tane Elisha ka mupiu kiri ma, naunye dilu cai ma tingkli ane bi lupiu kiri bare. Tuma ka yang saya lu sya kiri bare, jah ramu yang nang siabe, naunye ma Elisha piu kiri time tau kli ya si kiri bare. Tingkli ka ada seni ye yau do, sok zaman ni ye tu kau ka yang nacing kiri bare. Kalau orang yang kalah kebi, tu milih teh mabe, tu semua ke bare. Amepi tu kah pelak tak? Kan saya amle tentu jilu ya bare. Tu mana lonceng gue ke ya bare? Kalau Elisha kiri mama tentang kiri, lumia tu jual selama di mari semua maba, tapi mesti amu tu mika air lom hoku. Tu maka, jangan tu mingo sika. Berapa Elisha ku tahu mae lupa kiri. Elisha ku awi cikan ni. Pau ni cari la ni le tu gomnya no, tu mesti ambil tu mian tu cuitami ke. Elisha kata tu le tau, ke hasi gu papi dale, tu ame jing lo kain lai de. Ke hasi ala matu ambil tu mian sono, Elisha say puni de. Macam apa Lord Ji pamya, pelu la ke ala le, sembiye la, teni kau ye la, kemongon ni kau ye la, tago ni kau ye la, lo milai pare. Tumah kah yang jijin sekarang kau mei ilu pika sisa tua kere, di emud mei yang saya niara makau ne aduiri gu senza layba, biro tumah pioi sekarang gu tungta layba, acing tu dom mian mian macino, tujuh tu yaka macino rugu senbi la lumi la kere macino ruga senbi jang senjeng bet pioi mite jabar, betana acang, acing ni resu jang pioi buka rugu bar, tapi me tulu kere Ting lu pi teh ni dua senjai pi lara ha, alu pi ke ara, tempoh mesut uga amalu ke ara, tene makang ke ara, saya ting ni mata ini ne sumpi cek kakai mama tapi, yang jijin yang si buaya makang bu, tapi me ayah alun kang biri, piaga beli mama sini seba, piaga ngah ipi a ngah utapan bedu ba, tapi mahuk semua jangan makang bi me, ayah alun kang biri, piaga ma piaga letekan ngah gu menau junai bu lu piaba.
Tumaga Elisha Engo Yauto Tumai Tali Tisongea Jang Pipa Kebare. Elisha to Dazi Dwaga Sudan Bike be a Tashim Yala Kebare. Chunoga thing with music in Ayaga Tumai and Mamma so chim pin I bulu tiatima. Tumaga sorry shonim with Yosu when yin sangede. Yaziga simbiela lumi like the chima Tumaga city gashi a diamond people. Mabibu, Jamasi Doga Yang Nidi, Boye, Jimazo Singo Mugu Yisani Yare, Lu, Yolu Yavare. Peduga, Matumago, Pietemamo Babu. Tabi me, Tumaga Tandiari Jama, Yongji Jin Sakago, Biosubu, Yuchegere, Tumaya Bezago, Sanji Gere, Tumaya Zagari name, Bemigero Bully. Dele, Nazin Nizing, Sink that Zazing, Social Yazima, Tumalu Beluame, Yongji Jimmy Yalong Gambi, Ilu Bioba. Chiara Macamu, Kanzara Macambu. The Bawaya, the Nidra Dine, a chain is Hujang Pio Dine. Dabby me, Dinga, Yongji Chimpian, a ya along Gambi in Luciniare. Dikama, Sajawalaye, Jimazon, A inga, Satin, a little barre. Pawaye, Jimazon, Sinko Mugu, Yensainiare, Lupio Barre. Paduga, Matumago, Pitamam Hopao. Tabi me, Tumaga, Daniari Jarima, Yongji Jin Sakago, Biosubu, Yuiche Gabari, Tumaya Pesago, Sanji Gere, Tumaya Zakari, Name Bemigaro Bully, Dinle, Najin Nijin, Sikta Janijin, Songjong Jima, Tumalube, Luyame, Yongji Champion, Aya Along Gangi, Ilo Bioba, Tiara Magamu, Kanzani Ara Magamu, Tabawaya, the Nidra Dine, Chini Sojang Pioni Dine, Tabi me. Tengga Yongji Champion ya Along Gambi Ilu Jinyare. Eri Kama Sajawalaye Jima Zong A Inga Sabi Alulu Bari. Naya Nang Biuja La Bali Me. Payaka Dini Re Ima Dugu Bianle Atta Duen Bi Nai Bari. Soya Nire Jama Yi, Nikui Nire Siwa Yi, Dugu Bianle Biyo Atta Duen Bi Nai Bari. Payane Da Bodu Nimu Ya Ye Ya Along Pila Nai Bari. Jimare had a dog within the inside Niame, Giara Chini Macamu. Dabby may, a diga a checka, let the nigh it, you a sarjang, ma piobane. Payaye, you a sago, piobuba. Payaga, your shoe drug, Niminjigo, yet dangere. Idrela Louis drug, Belenigo, Nachanquegere. A mute me a daligo, at the door at that mugdum begere. Then Chinigole, Payaga, young lady be nangay. Dima, Nila Machibi, my pair, Nila Pulo be my marry. You need to know Saint Cotanaga. Dima Gong is a carriage on pair, Gong's only go yet done with a few like poor baby. Gong now go with your name in Pacific Taba. Do you like Luya, Barry? Tabby May, Nakangani Biobi, them between like Barney. Then the Martin, the day two din, Yadu Dozen, we got the Shima Shimaba. Jimai Yat Kugo Pula Wupiaga thing was cement happy baby. A cook chima, then Pesago, the Dita, Sanjiba, then Bionida go, you side bar. Dilo Bibin Mio, Mumio, then Lunai May, so ye, Payaga no Jani get a gadido rigo, Bianle, Tonin be maba. Yo dear Lulu, then suit down ye get it, Swellam go piat out chin, Mangane a number go dress on gin, Bianle Jemma chin, see why is that engine go pop on la maba. Payaya Gamia Chingo at the Don Nila at the Kune, then Dreamy Lamaba. Yoshune Idri Ladri, Bobulo be the Lube, then Bomale, a Quintland, the car the Drigo Paya Puna be Maba. Genoru Hyungji yet, Jinya Bari. Dingo Handani, Nayan Nanga Pioja Labi, then it, Demi Dazuga, Gadido Tare Bido, Wiyang Nama Pibari. Yaku Pashu Babi Agaro. Sayaji Chu or Stingy Datari, two words that will change your life today's Sure Sautega Nibio, a canne Sakari got Payagadido Rigo Pisside, so Rabbi Pibai. The YouTube channel Lego, like, share, and subscribe Lobo to Nidaya Kanjamai. Nasin Ludiao Chinzi Dango Piat King County Bibazi, Jesu Demare.